stage 1 FD စရ FD ဆိုတာ fuck this စလုံးပေါင်းအကြီးနဲ့ဟာဘောပဲကွာဆိုတဲ့အခြေအနေခိုက်တန်တယ်စိတ်ဓာတ်တွေရမ်းကြပြီ everything is suck ဥပမာဆိုရင်အလုပ်ပြုတ်သွားတာတို့ရီးစားချိလောက်တာတို့ခံလိုက်ရတာမျိုးပေါ့ဒီနေရာမှာတယောက်နဲ့တယောက်ခံရတာချင်းကမတူပို့ပြီးတော့ painful ဖြစ်တဲ့သူတွေကဖြစ်တယ်ဥပမာနာရီနဲ့ကြုံရတဲ့သူတို့စီးစိမ်ဥစ္စာတွေအများကြီးဆုံးရှုံးသွားတဲ့သူတို့ပေါ့ကျင်းသေးပေါပြောနိုင်တာတော့ပို့ပြီးတော့ painful ဖြစ်လေကိုတိုးတက်အောင်လုပ်ဖို့အပြောင်းလဲလုပ်ဖို့ပို့ပြီးတော့မြန်လေပဲကိုဘလောက်မြန်တိုးတက်အောင်လုပ်နိုင်တယ်လဲဆိုတာနောက်ထပ် pain ဘလောက်များကိုဆန္ဒနဲ့ကို voluntarily ထပ်ပြီးတော့လက်ခံနိုင်တယ်ဆိုတဲ့အပေါ်မှာမူတည်တယ်။ဘာဖြစ်လို့လဲဆိုတော့ self improvement လုပ်ရင် you will get more suffering လေနော်။ FD ကလည်းဘယ်အချိန်တွေမှာပေါ်လာတတ်တယ်လဲဆိုရင်ကိုယ့်ရဲ့နှိမ့်စဉ်ဆုံးဖြတ်ချက်အမှားလေးတွေကတဖြည်းဖြည်းနဲ့စုပုံလာပြီးတော့ accumulate ဖြစ်ပြီးတော့ထပေါက်ကွဲတာမျိုး။ဘာလို့ဆိုလိုတာလဲဆိုတော့ရေတို့မှာပြောစရာကောင်းပြီးရေရှည်ကြတော့ပြောစရာမကောင်းတဲ့ကိစ္စလေးတွေပေါ့။ဥပမာ social media တွေကိုနေ့တိုင်းအချိန်အများကြီးပေးပြီးသုံးတာတို့အပြင်အစားအသောက်တွေ junk food တွေခဏဝယ်စားတာတို့ workout မလုပ်ဘဲနေတာတို့စသည်ဖြင့်ပေါ့အဲ့ဒါလို negative လေးတွေကတဖြည်းဖြည်းနဲ့စုပုံလာပြီးတော့တစ်ချိန်ကျရင်ထပြီးတော့ပေါက်ကွဲပါလေရော accept ဆိုတာမှားလွဲပြီပေါ့ဘယ်ဟာမှလွဲပြီလဲဆိုတော့ကိုယ့်ရဲ့ life ကအရန်အဆင်ပြေနေတယ်တအား comfortable ဖြစ်နေတယ်ဆိုရင်အပြောင်းလဲလုပ်ဖို့ FD ကြီးမှဘယ်တော့မှရမလားအဲ့လိုမဟုတ်ဘဲနဲ့အလိန်ခံလိုက်ရတာတို့စော်ကားခံလိုက်ရတာနဲ့ကြုံပြီးဆိုရင်FD ကပေါ်လာ Stage 2 YouTube ထဲသွားပြီးတော့ self improvement နဲ့ပတ်သက်တဲ့အကြံဉာဏ်တွေတွားကြည့်တယ် Better ideas တို့ Better than yesterday တို့ Improvement page တို့ The art of improvement တို့အဲ့မှာလေးလာစရာတွေအများကြီးရှိတယ်ဆိုတာကိုသိလာအဲ့ဒါကြောင့် mental health exercise cold shower journaling meditation အကုန်လုံးအစုံလိုက်ကြည့်ပြီဒါပေမဲ့ဖြစ်အောင်လုပ်နိုင်သလားဆိုတော့လည်းမလုပ်နိုင်သေး You can't seem to get shit doneအလေးအကျင့်အသက်တစ်ခုတီးဆောက်ဖို့ကြိုးစားလိုက်2ပတ်3ပတ်လောက်နေပြတ်သွားလိုက်တယ်ဒီအချိန်မှာရနေတဲ့ feeling ကတော့ pretty damn hopeless ပဲတကယ်တော့ဒီအဆင့်နှစ်ကအဆိုးဆုံးပဲ FD အဆင့်ထက်ကိုဆိုးတယ် FD မှာတော့ FD ကသူ့လိုပေါ်လာကိုကဘာမှအားဆိုင်လိုက်ရတာမဟုတ်ဒီအဆင့်နှစ်မှာကျတော့ကိုကဘာလုပ်ရင်ပိုကောင်းသွားမယ်ဆိုတာသိနေတယ်သိသန်းသလောက်လည်းသိနေပြီသိပေမဲ့မလုပ်နိုင်ဖြစ်နေတယ်အထူးသဖြင့်ဒီအဆင့်မှာ life ကို degenerate ဖြစ်နေခဲ့တဲ့သူတွေအတွက်ကပိုဆိုးတယ်degenerate lifestyle တွေဆိုတာဥမာ drug addiction တို့လိုမျိုး alcohol addiction တို့ drug addiction တို့လိုမျိုးဆေးဆွဲတာရက်ဆွဲတာစံမရှိအောင်စံမဝယ်ဘူးဆေးဝယ်တယ်အရက်ဝယ်တယ်ဆိုတဲ့ lifestyle တွေပြီးတော့ extreme hedonism လို့ခေါ်တဲ့ party တွေခဏတက်တာပြီးတော့ casual sex လေးတွေဟိုနားဒီနာစသည်ဖြင့်ပေါ့ပြီးတဲ့အခါကျတော့ criminal behavior နဲ့အသက်မွေးတဲ့သူတွေဆေးရောင်းတာတို့မှောင်ခိုကူးတာတို့လူကုန်ကူးတာတို့စသည်ဖြင့်ပေါ့ပြီးတော့ unhealthy obsession လို့ခေါ်တဲ့လောင်ကစားတအားလုပ်တဲ့သူတွေအလုပ်တော့300ရှိတဲ့ပတ်စံတွေကိုအလုပ်ထဲမှာမတုံဖဲရိုက်ဖြစ်တယ်လို့ပါတော့ပေါ့အဲ့လို lifestyle နဲ့နေခဲ့တဲ့သူတွေအဲ့ဒီသူတွေကရုံထွက်ရတာပို့ပြီးတော့ကိုပင်ပန်းတယ်ဒီအစ်စ်မှာတော်တော်ကိုရုံရတယ်ဒီအချိန်မှာ motivation channel တွေနဲ့တွေ့တော့တာပဲ Dare to do motivation တို့ David Goggin တို့ Sarah Jordan Peterson တို့ကံကောင်းတဲ့သူတွေကဒီ stage 2မှာတွေကို Sarah Jordan Peterson future authoring program လိုမျိုးဟာတွေနဲ့တွေ့ရလိမ့်မယ်အနာဂတ်ကကိုယ်ကာရိုက်တာဘယ်လိုဖြစ်မလဲဆိုတော့စပြီးတော့ပုံဖော်ကြည့်တဲ့အလေးအကျင့်တွေအကျင့်စရိုက်တွေစပြီးတော့ရလာတယ်ကျင်းသေးတာကတော့လက်ရှိခံနေရတဲ့ pain ကကိုတိုးတက်အောင်လုပ်ရင်ခံရမယ့် pain တဲ့ပို့ပြီးတော့ကြီးနေတဲ့ခါကျတော့လှုပ်ဖြစ်သွားတော့တာပါပဲ stage 3ပိုကောင်းတဲ့အကျင့်လေးတွေကိုတကယ်စပြီးတော့ကိုလက်တွေလှုပ်ဖြစ်နေပြီအဲ့ဒါအပြင်အရင်လို2ပတ်3ပတ်လောက်နဲ့ပြတ်သွားတာမျိုးမဟုတ်တော့4 5 6လလောက်စတိုက်လုပ်နေဒီလိုအချိန်မှာoh wow self improvement တကယ်တမ်းကျတော့မခက်လာဘူးပဲလို့ထင်ပြီးမယ်တကယ်လုပ်ရင်တကယ်ဖြစ်တာပဲဆိုတာလည်းသိလိုက်ရပြီဒီအစ်စ်မှာကိုယ့်ရဲ့ identity ကိုတော့မှ self improvement လို့ပေးလိုက်ကိုတယောက်တည်းတည်းမဟုတ်ကိုယ့်ရဲ့ border တွေမိတ်ဆွေတွေက self improvement နဲ့ဆွဲခေါ်တာတွေလုပ်နေပြီဒီအချိန်မှာဒီ stage မှာခံစားမှုကအရန်ကောင်းတယ်အလုပ်ကိုင်းတွေကလည်းကိုလုံးနေတာတွေကလည်းအဆင်ပြေနေပြီးတော့ progress တွေလည်းအများကြီးမြင်နေရတဲ့ခါကျတော့ oh wow self improvement ဆိုတကယ်ကိုယ့်ရဲ့ life ကြီးတစ်ခုလုံးပဲ body တစ်ခုလုံးပဲလို့ကိုထင်ပြီးတဲ့ stage တကယ်လည်းပျော်ဖို့ကောင်းတယ်အလုပ်တွေကလည်းဖြစ်နေပြီး progress တွေကလည်းမြင်ရတယ်ပြီးတော့ကိုယ်အသက်တီဆောက်ခြင်းနဲ့ habit အသစ်ကလေးတွေကလည်းပုံမှန် run နေပြီဆိုတဲ့အခါကျတော့ဒီအဆင့်မှာ feeling so good တကယ်တော့ပို့လုံးမယ်ဆိုရင်တော့လုံနိုင်သေးတယ်အဲ့ဒါကြောင့်မို့အစားအစာအရာရာကို 10x ဖြစ်မယ်ဆိုပြီးတော့ productivity channel တွေအကုန်လုံးလိုက်ကြည့်
Bulletproof Journal တို့ Thomas Frank တို့ Ali Abdaal တို့ Productivity Game တို့ channel တွေအများကြီးလိုက်ကြည့်ပြီးတော့ကိုယ့်ရဲ့ productivity ကို 10x နိုင်အောင်ကြိုးစား YouTube channel ကိုတော့မှ creator oriented ကနေပြီးတော့ business oriented အဖြစ်ကိုပြောင်းမယ်ဆိုပြီးတော့လုပ်ကုန် outsourcing လုပ်တာ editing တွေကို outsourcing လုပ်တာ content တွေကို outsourcing လုပ်တာတွေပါတယ်လုပ်ကုန် method တွေမှာလည်း time blocking တို့ Pomodoro technique တို့ morning routine တို့ eat the frog တို့စုံနေတာပဲတကယ်တော့ဒီအဆင့်ဟာ motivation တွေတအားပေါက်ကွဲလာလို့ motivation တွေ burst ဖြစ်ပြီးပေါက်ထွက်လာလို့ဒီလောက်လှုပ်ဖြစ်နေတဲ့အဆင်ပြေနေတယ်ဆိုတာကိုသတိမထားမိခဲ့ဘယ်အချိန်မှသတိပြန်ပြီးထားပြလဲဆိုတော့ stage 4 ရောက်တော့မှပြန်ပြီးတော့သတိထားမိ stage 4 အဆင့်လေးမှာ motivation ကတဖြည်းဖြည်းနဲ့ပျောက်လာနေ fade ဖြစ်လာနေပြီဘယ်ကိုရောက်သွားမှမသိတော့အလုပ်တွေမှာလည်းဘာ progress မှမမြင်ရတာကြာပြီ motivation video တွေကြည့်လဲဘာမှမထူးတော့ you suddenly fall into rut အဲ့ဒါလိုနဲ့အရင်အချိန်တွေပြန်ရောက်ကုန်အရင်လိုပြန်တောက်တဲ့သူတွေကပြန်တောက်မတွဲတဲ့သူတွေကပြန်တွဲမသွားတဲ့နေရာတွေပြန်သွားမပုတ်တဲ့နေရာတွေပြန်ပုတ် game တွေပြန်ဆောတနေ့တနေ့ဘာ schedule မှမရှိဒီအချိန်မှာ self improvement ဆိုတာတော်တော်ပင်ပန်းတယ်လို့ခံစားလာတယ်အရင်တော့လုပ်ခဲ့တဲ့ time blocking တို့ Pomodoro technique တို့ daily schedule တွေကြည့်လိုက်တယ်ဆိုရင်လည်းငါလူနဲ့မတူတော့ဘဲနဲ့တဖြည်းဖြည်းနဲ့စိတ်ယုံနဲ့တူလာနေပါလားဆိုပြီးတော့အဲ့လိုဝူးဝူး idea တွေကလည်းခေါင်းထဲဝင်လာတတ်သေးတယ်လူဘဝဆိုတာတူတူလေးဟုတ်တယ်မဟုတ်လားရော့ချအဲ့လိုဆိုတော့ instant gratification တွေအကုန်လုံးကိုပြန်ချပါလေတော့မတွဲတဲ့သူတွေနဲ့တွဲမရောက်တဲ့နေရာတွေပြန်ရမပုတ်တဲ့ဟာတွေပြန်ပုတ်ဒါပေမဲ့3-4ပတ်လောက်ကြာတော့ဒါမှမဟုတ်တစ်ခါလေ3-5လလောက်ကြာတော့မနေနိုင်ပြန်ဘူး self improvement ဘက်ကိုတစ်ခေါက်ပြန်ရောက်လာပါလေရောနောက်တစ်ခေါက် FT ထပ်ရလို့ပြန်ရောက်လာတာမျိုးလည်းဖြစ်တတ်တယ်အဲ့ဒါလို့ဆိုတော့အဆင့်3နဲ့4ကတပတ်ပြန်လဲလာပါလေရော personal story ဆိုရင်ကျွန်တော်ဆိုရင် self improvement မှာရောက်နေတာနှစ်နဲ့ကိုချီနေပြီဒီအဆင့်3နဲ့4မှာတန်တရားလဲနေတာ6ချိန်9ချိန်လောက်ကိုရှိတယ်အဆင့်3ရောက်လာလိုက်အဆင့်4ကိုလဲသွားလိုက်အဆင့်3ရောက်လာလိုက်အဆင့်4ကိုလဲသွားလိုက် project တစ်ခုစလိုက်တစ်လ2လလောက်လုပ်လိုက်ပြီးတော့ရက်သွားလိုက်နောက်တစ်ခါ3-5လလောက်ပြန်လုပ်လိုက်ပြီးတော့ပြန်ရက်သွားလိုက်နဲ့တန်တရားလဲနေတာဒါပေမဲ့တခုရှိတာတပတ်ပြန်လဲတိုင်းကိုကအသိဉာဏ်အသစ်တွေသင်ခန်းစာအသစ်တွေကတော့ရတယ်ကိုက smart ဖြစ်မယ်ဆိုရင်ပေါ့သိတယ်မလားရှေ့ကအမားတွေကနေသင်ခန်းစာယူနောက်တစ်ခေါက်ကျတော့ဒီထက်ပိုကောင်းအောင်လုပ်ဥပမာ stage 3ကိုစရောက်တော့ morning routine ဆိုတာအရေးကြီးတယ်လို့ထင်ခဲ့မိတယ်နောက်တစ်ခေါက်ကျတော့မထင်တော့ကိုအိယာနိုးလာပြင်ကိုမှဘာလုပ်ဆရာရှိတယ်လဲဆိုတာကပဲပိုအရေးကြီးတယ်ဆိုတာကိုသိသွားတယ်မနက်သမားလားညသမားလားဆိုတာကလည်းအရေးမကြီးဘူးကိုအိယာနိုးလာပြင်ကိုမှဘာလုပ်ဆရာရှိတယ်လဲဆိုတာကပဲပိုအရေးကြီးတယ်ဆိုတာကိုသိသွားတယ်အဲ့ဒါလိုမျိုးပေါ့ဥပမာကန်ကောင်းရဲ့ Mark Manson လို့ I don't give a fuck channel နဲ့တွေ့ရလိမ့်မယ်သူ့စာအုပ်ကိုဖတ်ဖူးသွားရင်ကိုစွန့်လွတ်ခဲ့တဲ့နေရာတွေကိုစွန့်လွတ်ရဲတဲ့တတိရှိလာလိမ့်အဆင့်3နဲ့4နဲ့ကဒီလိုပဲတပတ်ပြန်လဲသွားလိုက်အသိဉာဏ်အသစ်တစ်မျိုး2မျိုးရလာလိုက်အသိဉာဏ်အဟောင်းတစ်မျိုး2မျိုးကိုစွန့်လွတ်ထားခဲ့လိုက်နဲ့ဒီလိုပဲတစ်ခေါက်ပြီးတစ်ခေါက်ပြန်လဲနေတာကိုလိုအပ်မယ်လို့ထင်ရင် stage 2တုန်းကဆရာ Jordan Peterson ရဲ့ future authoring program ကိုပြန်ကင်ပြီးတော့ကိုယ့်ရဲ့ character ကို refine လုပ်ဖို့လိုရင်လည်းလောက်အောင်တခါကလေး motivation ပျောက်သွားတယ်ဆိုတာကိုဘာမှမသိဖြစ်သွားတတ်တာကြောင့်လည်းပါ you lost yourself nobody move drop me brain ဒီအဆင့်လေးမှာကန်ကောင်းရင်ခါကြီးဝင် share လို့နဲ့တွေ့ကိုနဲ့ကို share လို့နဲ့ဘယ်လိုညှိနှိုင်းရတယ်လဲဘယ်လိုစကားပြောရတယ်လဲဘယ်လိုပြောဆိုဆွေးနွေးရတယ်လဲဆိုတဲ့အသိဉာဏ်တွေရလာလိုက်ကန်မကောင်းရင်ကို share လို့ကတအားကြီးနေမယ် share လို့နဲ့တွေ့လိုက်တိုင်းကိုကြီးပဲခံနေရဘဝဆိုတာလက်ဝဲပွဲအတိုးခံရရင်ပြန်မထားနဲ့ထားရင်ထပ်အတိုးခံရမယ်ဆိုတော့မင်းနေခေါင်းထဲရောက်လာလိမ့်ဒါပေမဲ့လည်းပြန်ထားလာတာပါတခါလေပြန်ထားလာတာကြတော့နောက်တစ်ခါ FT ထက်ရလို့ထားလာတာမျိုးမဟုတ်ခုနကပြောသလိုပဲ idea အသစ်တစ်ခုအကြံဉာဏ်ကောင်းတစ်ခုဆရာကောင်းသမားကောင်းတယောက်စီကတခြား YouTuber တယောက်စီကရလိုက်တာမျိုးပေါ့အဲ့လိုအချိန်မျိုးမှဆိုရင်ပြန်ထားလာရလဲရှိတယ်ဥပမာနောက်အသစ်လုံးမဲ့ YouTube video အတွက် idea မရှိဖြစ်နေတဲ့ပြဿနာကိုမှရှိနေတယ်ဆိုရင် Ali Abdaal ပြောတဲ့ slow burn method ကိုသုံးလိုက် slow burn method ဆိုတာ second brain စာအုပ်ထဲကလာတာသူကကိုယ်ခေါင်းထဲမှာရှိတဲ့ knowledge တွေကို digital system ဖြစ်နေကွန်ပျူတာထဲမှာဘယ်လိုတင်ရတယ်ဆိုတဲ့အကြောင်းပေါ့ကိုကတင်တတ်တယ်မှတ်တတ်တယ်ဆိုရင်ပြန်ဆွဲထုတ်တဲ့အခါကျတော့အလွယ်တကူပြန်ဆွဲထုတ်ပြီးတော့သုံးရုံပဲဥပမာ YouTube video ပဲလုပ် Ali လိုမျိုးစာအုပ်ပဲရေး podcast ပဲလုပ်
ပြန်ထုတ်သုံးရုံပဲအဲ့ဒါက second brain အဲ့လိုမျိုးအသိဉာဏ်တွေရလာတဲ့အခါကျရင် stage 3 နဲ့ 4 ရဲ့အထလှပနဲ့ကိုပျော်ပျော်ရွှင်ရွှင်နဲ့ပြန်ပြီးတော့ကိုတပတ်လဲလာဘလောက်ထိပျော်တယ်လဲဆိုရင် stage 4 ပြန်ရောက်သွားတဲ့အထိကိုပျော်တယ်တစ်ခေါက်ပြန်ပတ်သွား stage 4 ဘာဖြစ်လို့လဲဆိုတော့ stage 3 နဲ့ 4 မှာ burn out ကလည်းရှိသေးတယ် burn out ဆိုတာကိုယ့်ရဲ့ energy နဲ့ကိုယ့်ရဲ့ ambition နဲ့မညီမမျှဖြစ်ပြီးတော့ emotional damage အဲ့မှာဘာမှဆက်မလုပ်ဖြစ်တော့ဘဲနဲ့ရက်သွားတယ်တရားထိုင်တဲ့နီးလန်းနဲ့ဖြည့်ရှင်းမဲ့ဆိုရင်တော့ရပါတယ် metacognition လို့ခေါ်တော့ကိုယ့်ရဲ့အတွေးတွေကိုယ့်ခေါင်းထဲမှာရှိနေတဲ့အတွေးတွေကိုစောင့်ကြည့်တဲ့တရားထိုင်နေမျိုးအဲ့တရားထိုင်နေနဲ့ဖြည့်ရှင်းမဲ့ဆိုရင်တော့ရဒီအဆင့်လေးမှာကိုယ်နဲ့ကိုယ် share လုပ်နေတာစကားအများကြီးပြောဖို့လိုမယ်လို့ထင်ရင်ပြောနိုင်အောင်ပြောတတ်အောင်ကြိုးစား share လုပ်နဲ့ပတ်သက်လာရင်အရေးအကြီးဆုံးကကိုယ် share လုပ်ကိုတပ်ပစ်ချင်တဲ့ monster တကောင်ဖြစ်မလာခြင်းနဲ့အဲ့ဒီအဆင့်ထိအရောက်ခံတယ်အဲ့ဒီအဆင့်ထိရောက်ခံတယ်အကယ်၍များကိုယ့်အခြေအနေကတော်တော်အဲ့လိုဖြစ်နေတယ်ဆိုရင်ဒီဗီဒီယိုထဲမှာကြည့်ဒီအဆင့်3နဲ့4ကတစ်ခေါက်လဲသွားလိုက်အသိဉာဏ်အသစ်တွေရလာလိုက်အဟောင်းတွေကိုစွန့်လွတ်ထားခဲ့လိုက်နဲ့တန်တရားလဲနေပြီးတော့တစ်ချိန်ကျရင်ဖောက်ထွက်လာပါလေရောဖောက်ထွက်မှလည်းဖြစ်မယ်ဒီဥပမာသိရမှာဘဝကို record ပြတယ်ပြီးတော့ပါရိုက်ဖြောင်းကနေပဲတော်တော်လေးတော့နာသွားနောက်တစ်ခေါက်ဘဝကို record ထပ်ပြတယ်ပါရိုက်ပြောင်းခံလိုက်ရနောက်တစ်ခေါက်ကျတော့ဘဝကို record ထပ်ပြလိုက်တယ်ဒီကော record တော့မှအသေးချာမမြင်ရသေးဒီခါရဲတန်းရှောင်တယ်လွတ်သွားကိုတိုးတက်အောင်ကြိုးစားရတယ်ဆိုတော့လေအဲ့ဒါလိုပဲပေါ့ဘဝကတော့သူ့ရဲ့ထုံးစံအတိုင်းပဲ record ပြလိုက်ပါရိုက်လိုက်ကိုအမြဲတမ်းလုပ်နေမှာပဲလွတ်အောင်ရှောင်မလားမရှောင်ဘူးလားဆိုတာကတော့ကိုပေါ်မှာပဲမူတည် self improvement ကလည်းအဲ့ဒီအတိုင်းပဲအဲ့ဒါလိုရှောင်နိုင်ပြီဆိုရင် stage 5 ပဲ stage 5ဒီအဆင့်မှာကျတော့ self improvement အကြောင်းကိုကောင်းနားလဲသဘောပေါက်နေ self improvement ဆိုတာ really hard and suck ဒါပေမဲ့လုပ်တယ် you just do it anyway ဘာဖြစ်လို့လဲဆိုတော့ self improvement လုပ်တယ်ဆိုတာတစ်လားနှစ်လားတစ်နှစ်နှစ်နှစ်နဲ့ရပ်သွားမှာလည်းမဟုတ်ကိုကမသိမချင်းလုပ်နေမှာအဲ့လားအပြင်အရှိအဖြတ်တန်းခဲ့တဲ့ stage 1 2 3 4တွေကိုခောက်ပေါင်းများစွာဖြတ်တန်းလာတဲ့အခါကျတော့ကို့မှာအသိပညာအတတ်ပညာအသစ်တွေကလည်းအများကြီးရလာတယ်အဲ့ဒါကြောင့်မို့လို့ self improvement ဆိုတာလွယ်မလာဘူးခက်ခဲတယ်ပင်ပန်းတယ်ဒါပေမဲ့ကိုကပိုတော်လာတယ်ပိုကောင်းလာတယ်အဲ့ဒါကြောင့်လောက်ရတာပို့ပြီးတော့အဆင်ပြေလာဒီအဆင့်မှာတခုခုဆိုရင်လည်း long term ကိုစဉ်းစားတတ်နေပြီ right expectation တွေလည်းထားတတ်တယ်ပြီးတဲ့အခါကျတော့ motivation ကလည်းအများကြီးမလိုတော့ဘူး workout လုပ်ဖြစ်ဖို့ကို fit ဖြစ်အောင်လုပ်ဖို့ဆိုရင်ဗီဒီယိုအခုတည်းလောက်ကြည့်နေစရာမလိုတော့ဘူးကို long term အတွက်ကောင်းနေဆိုရင်လုပ်ထည့်လိုက်တာပဲဒီအဆင့်မှာကျွန်တော်ရတဲ့သင်ခန်းစာကတော့ကိုယ့်ရဲ့ identity ကြီးတစ်ခုလုံးက self improvement မဟုတ်တော့ဘူးဆိုတဲ့အချက်ပဲဥပမာကမ်းခြေကိုသွားပြီးအနားယူရဲဆိုရင်ကမ်းခြေကိုသွားပြီးအနားယူနေတဲ့ထဲကို self improvement ကြီးကိုတည်မလာဘူးတရားစခန်းသွားတယ်တရားထုတ်တယ်ဆိုရင်တရားစခန်းသွားတယ်တရားထုတ်တယ် self improvement ကြီးကိုတရားစခန်းကိုတည်မလာတော့ပြီးတဲ့အခါကျတော့ကိုယ့်မိသားစုပင်နဲ့အပေါင်းအသင်းတွေနဲ့ပြောဆိုဆက်ဆံရေးတွေကြားတဲ့ကိုလည်းဒီ self improvement ကြီးကိုတည်မလာတော့နေရာတကာမှာဒီ self improvement ပေးတိုင်းကြီးနဲ့ဟိုလူကိုလိုက်တိုင်းလိုက်ဒီလူကိုလိုက်တိုင်းလိုက်လုံးမနေတော့ဒီ self improvement ပေးတိုင်းကြီးကိုဘယ်အချိန်မှထုတ်လာသလဲဆိုရင်ကိုလိုပဲ self improvement ပေါ်မှာရောက်နေတဲ့သူတွေနဲ့တွေ့လာတဲ့အခါကျရင်တော့ထုတ်လာတယ်ခင်သွားမြင်သွားတဲ့အခါကျတော့ဒီလူတွေက accountable friend တော့ဖြစ်လာသေးတယ်ပျော်စရာကြီးကိုက self improvement ကိုသုံးတယ်ဘာဖြစ်လို့လဲဆိုတော့ကိုယ့်ရဲ့ everyday life မှာပို့ပြီးတော့ effective ဖြစ်စေလို့အဲ့ဒါကြောင့်သူစီရလာတဲ့ benefit တွေကိုယူတယ်ပြီးတော့အဓိပ္ပာယ်ရှိတဲ့အလုပ်တွေကိုလုပ်တယ် self improvement ဆိုတာကိုယ့်စီမှာတကယ်လုပ်စရာရှိမှအသုံးတဲ့တာလုပ်စရာမရှိရင်အသုံးတဲ့တကယ်လုပ်စရာတွေကဘယ်မှာရှာလို့ရမလဲဆိုတော့ခုနကပြောခဲ့တဲ့ဆရာတွေစာအုပ်တွေရှေ့တုန်းက philosopher တွေအစာရှိတဲ့ဖြင့်အဲ့ဒီနေရာတွေကရလိုက်မယ်ပြီးတဲ့အခါကျတော့ကိုယ့်ရဲ့ share စီကနေလည်းရနိုင်တယ်ကိုယ့်ရဲ့အတိတ် past self စီကနေလည်းရနိုင်တယ်ဥပမာ FT တွေပေါ့ဒါပေမဲ့ FT တွေကအပြင်ကလာတဲ့ external factor တွေဖြစ်နေတဲ့အတွက်ကိုယ့်ဘဝတစ်လျှောက်လုံးတိုးတက်အောင်လုပ်ဖို့အတွက်ကြတော့မလုံလောက်ဘူးအဲ့ဒီအတွက်ကြတော့ကျွန်တော်တို့ကဘယ်ကရှာမလဲဆိုတော့ကိုယ့်ရဲ့အနာဂတ်ကိုယ့်ရဲ့ future self စီကနေရှာရမယ်ဆိုလိုရင်းသဘောကတော့ကိုယ့်ရဲ့ lifelong dream တွေပေါ့အဲ့ဒီ dream တွေကနေရှာရမယ်ကိုအတွင်းကနေရှာရမယ် motivation ရဖို့အကောင်းဆုံးနေရာအဲ့ဒီနေရာပဲ
ဒီအဆင့်မှာကြတော့တခုခုလောက်တော့မယ်ဟေးဆိုရင်ကိုကအသိပညာအတတ်ပညာတွေကတိုးလာတဲ့အခါကျတော့ဘာကိုဖန်တီးတတ်နေပြီလဲဆိုတော့ကိုယ်ပိုင်စနစ်တွေကိုဖန်တီးတတ်နေပြီတခုခုလောက်တော့မယ်ဟေးဆိုရင်ကိုယ့်ရဲ့ dream ကဘာလဲအဲ့ဒီ dream အတွက်ထားမဲ့ goal ကဘာလဲအဲ့ဒီ goal အတွက်လိုအပ်တဲ့ daily habit တွေကဘာတွေလဲပြီးတဲ့အခါကျတော့အဲ့ဒီ daily habit goal ကိုယ့်ရဲ့ dream အဲ့ဒီဟာတွေကိုချိတ်ဆက်ထားတဲ့ကိုယ်ပိုင်စနစ် system တွေကိုဖန်တီးတတ်နေဒီအဆင့်မှာအရန်ကောင်းသွားတဲ့အချက်ကအဲ့ဒီအချက်တခုခုလောက်တော့မယ်ဟေးဆိုရင် action plan ဆွဲရတာအရန်မြန်ကိုကဘာကိုလုပ်ချင်တယ်လဲဆိုတာနဲ့ကိုယ့်ရဲ့ dream ကဘာလဲဆိုတာနဲ့ကိုကဘာကြောင့်လုပ်နေတာလဲဆိုတာနဲ့သိဖို့ပဲအရေးကြီးတာ what are you working on နဲ့ why you are working on it အဲ့ဒီနှစ်ချက်ကအရေးအကြီးဆုံးပဲပြီးတော့ကာယုံပြောတာကြားဘူးတယ်မလား we are not only shaped by our past we are also shape our aims for the future အဲ့လိုဆိုတော့ကိုယ့်ရဲ့အနာဂတ်က future self ကကိုယ့်ရဲ့အနာဂတ်မှာရှိနေတဲ့ lifelong dream တွေကလက်ရှိ current မှာရှိနေတဲ့ present day မှာရှိနေတဲ့ကိုယ့်ဘဝမှာ affect ဖြစ်စေတယ်ကိုယ့်ရဲ့ action တွေပေါ်မှာတက်ရောက်မှုရှိစေတယ်အဲ့လိုဆိုတော့ကျွန်တော်တို့ကကိုယ့်အနာဂတ် future self စီကနေကိုအတွင်းအားနေပြီးတော့ motivation တွေကိုရှာရမယ်အဲ့ဒါ motivation တွေရဖို့အတွက်အကောင်းဆုံးနေရာပဲပြီးတော့ကာလင်းပြောတာအဲ့ဒီအနာဂတ်စီကနေ message စီကကိုယ့်စီကိုဘယ်လိုရောက်လာတတ်တယ်လဲဆိုတော့အိမ်မက်တွေအဖြစ်နဲ့ရောက်လာတတ်တယ်အဲ့လိုဆိုတော့အိမ်မက်တွေကိုစောင့်ကြည့်ရအောင် Yeah let's go and sleep now thank you guys